ဒီတစ်ခါသွားဖြစ်တဲ့ဆိုင်လေးကတော့ရန်ကင်းဂိုလန်စီတီနာကကော်ဖီဆိုင်လေးပါသူကတော့အုပ်လေးထဲမှာရောက်နေတဲ့ vibe မျိုးလေးရတယ်ပေါ့နော်တပင်အုပ်ဆိုင်လေးတွေကြားထဲမှာကော်ဖီဆိုင်တသေးလေးရှိရပေါ့နာမည်က WhatsApp Cafe လေးပါရုတ်တရက်ကြည့်လိုက်ရင်ဆိုင်လေးကပျောက်နေတယ်လို့ဖြစ်နေရပေါ့နော်အဝင်ဝမှာအလိုအပင်လေးတွေနဲ့လာဆင်ထားတယ်ပြီးတော့ဒီအိတ်တကားလေးကိုဆွဲဖွင့်လိုက်လို့ရှိရင်တော့မှအထဲမှာကော်ဖီဆိုင်လေးတွေရောက်သွားတာပေါ့ဆိုင်အပြင်စင်လေးကလည်းသူကဘယ်လိုပြောရမလဲ vintage ပုံစံမျိုးပဲပြောရမှာပေါ့နော်တဘာဝပစ္စည်းတွေနဲ့အလှဆင်ထားတာရှိတယ်ဒီမျက်နှာချက်မှာဆိုလဲဒီမီးဆိုင်လေးတွေကထူးဆန်းတာပေါ့နော်ဒီဝါးတွေကျိန်တွေအထက်ကတော့ဝါးလေးတွေဖြစ်မှန်းထင်တယ်အဲ့ဒါတွေနဲ့အလှဆင်ထားတယ်ရုတ်တရက်ဆိုတစ်ပြက်စီးတွေကကိုယ်ခေါင်းပေါ်ရောက်နေတယ်လို့ဖြစ်နေရပါတော့ကော်ဖီနဲ့ပတ်သက်တဲ့ဒီလို accessory ပစ္စည်းလေးတွေလည်းသူတို့မှရောင်းတာတွေ့ရပေါ့နော်ကော်ဖီတုပ်လေးတွေပြီးတော့ကော်ဖီခွက်ကလေးတွေအဲ့ဒါမျိုးလေးရှိရယ်ဆိုင်ရထိုင်ကုန်လေးတွေကကြတော့ laptop နဲ့ ACC သွားပြီးတော့လှုပ်ထိုင်လုပ်ချင်တဲ့သူတွေအတွက်တော့တိတ်အဆင်မပြေဘူးလို့တော့ထင်တယ်ခုံလေးတွေကနည်းနည်းပူလေးတွေဆိုတော့လေဒါပေမဲ့ဒီတိုင်းပဲတငယ်ချင်းတွေဆုံးပြီးတော့ ACC စကားထိုင်ပြောခြင်းနဲ့အပင်လေးတွေနဲ့ဓပုံလှလှလေးတွေရိုက်ချင်တဲ့သူတွေအတွက်တော့အဆင်ပြေတဲ့နေရာလေးတစ်နေရာတော့ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်